အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့ရဲ့လူစီကားယာဘတ်စကားဂိတ်အနီးမှာဖြစ်ပွားခဲ့တဲ့အသေးခံဘုံးခွဲတိုက်ခိုက်မှုဟာသူတို့ရဲ့လက်ချက်ဖြစ်တယ်လို့ IS သွေးကြအဖွဲ့ကထုတ်ဖော်ပြောကြားလိုက်ပါတယ်အဲ့ဒီဖြစ်စဉ်ဟာအကြမ်းဖက်တိုက်ခိုက်မဲ့လူဝဲအကြမ်းစီမှုတွေမြင့်တက်လာမှုနဲ့ရင်ဆိုင်နေရတဲ့အင်ဒိုနီးရှားနိုင်ငံမှာလက်လောဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတစ်ခုလည်းဖြစ်ပါတယ်။တရုတ်ခွဲလေးလာရေးပညာရှင်တွေကတော့ IS အကြမ်းဖက်အဖွဲ့ရဲ့ထုတ်ဖော်ပြောဆိုမှုဟာခိုင်လုံမှုရှိပြီး၎င်းတို့နဲ့ဆက်နွယ်မှုရှိတဲ့ပြည်တွင်းအကြမ်းဖက်ကွန်ရက်တစ်ခုဖြစ်တဲ့ JAMA Ashraf Dullah JAD အဖွဲ့ရဲ့လက်ချက်ဖြစ်နိုင်တယ်လို့လည်းယုံကြည်ရကြောင်းလည်းပြောပါတယ်။မီလာ24ရက်နေ့နှောင်းပိုင်းကမြို့တော်ဂျာကာတာမှာရှိတဲ့လူစီကားယာဘတ်စကားဂိတ်တခုမှာအသေးခံဖောက်ခွဲရေးသမားနှစ်ဦးကဘုံးဖောက်ခွဲမှုပြုလုပ်ခဲ့တာကြောင့်ထိတ်လန့်ခြောက်ခြားမှုတွေဖြစ်ပေါ်ခဲ့ပြီးလမ်းလျှောက်မှာလည်းလူခဏကိုအစိတ်အပိုင်းတွေနဲ့မှန်ခွဲစာတွေလွှင့်စင်ပြန့်ကျဲသွားခဲ့လို့သိရပါတယ်။ကမ်ပောင်မဲ့လာယူဘတ်စကားဂိတ်အနီးမှာဖြစ်ပေါ်ခဲ့တဲ့အဲ့ဒီဘုံးခွဲတိုက်ခိုက်မှုကြောင့်ရဲတပ်ဖွဲ့ဝင်3ဦးသေဆုံးခဲ့ပြီးနောက်ထပ်ရဲတပ်ဖွဲ့ဝင်5ဦးနဲ့အရဲသား5ဦးဒဏ်ရာရှိခဲ့လို့သိရပါတယ်။မီလာ25ရက်နေ့မှာတော့အင်ဒိရှားအနာပိုင်တွေဟာဘုံးဖောက်ခွဲသူအဖြစ်တန်တရာရှိနေသူတွေရဲ့နေအိမ်တွေကိုစီးနှင်းရှာဖွေမှုတွေပြုလုပ်ရမှာ IS အဖွဲ့ရဲ့ဝါရဖြန့်ချီရဲ့အသုံးဆောင်ပစ္စည်းတွေနဲ့ဓားသားလက်နက်တွေကိုတွေ့ရှိခဲ့ရတယ်လို့သိရပါဗျ။မီလာ25ရက်နေ့နောက်ပိုင်းမှာတော့ IS အကြမ်းဖက်အဖွဲ့ရဲ့ဝါရဖြန့်ချီအာမတ်သတင်းအေဂျင်စီကဂျာကာတာမြို့မှာစူဝေးရောက်ရှိနေတဲ့ရဲတပ်ဖွဲ့ဝင်တွေကိုအကြမ်းဖက်တိုက်ခိုက်မှုတွေလုပ်ဆောင်ခဲ့သူဟာ IS တိုက်ခိုက်ရေးတမားတဦးဖြစ်တယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါဗျ။ကမ္ဘာပေါ်မှာအစ္စလမ်ဘာသာဝင်အများဆုံးနေထိုင်တဲ့အင်ဒိရှားနိုင်ငံထဲကယာနစ်ချီတဲ့အစွန်းရောက်ဝါလီတွေဟာ IS အဖွဲ့နဲ့ပူးပေါင်းမှုအတွက်ပြည်ပကိုအုပ်စုလိုက်ထွက်ခွာမှုတွေပြုလုပ်နေတာကြောင့်ပြီးခဲ့တဲ့နှစ်ပိုင်းအတွင်းမှာအကြမ်းဖက်တိုက်ခိုက်မဲ့လူဝဲကျန်းစီမှုတွေနဲ့ဂျီဟတ်တွေရဲ့ဆက်နွယ်နေတဲ့တိုက်ခိုက်မှုတွေမြင့်တက်လာခဲ့တာဖြစ်ပါတယ်။အင်ဒိရှားရဲတပ်ဖွဲ့ကတော့အဲ့ဒီတိုက်ခိုက်မှုဟာ IS အကြမ်းဖက်အဖွဲ့နဲ့ပတ်သက်မှုရှိနေတယ်လို့ယုံကြည်ကြောင်းပြောကြားခဲ့ပေမဲ့အသေးစိတ်ကိုတော့ရှင်းလင်းပြောကြားခဲ့ခြင်းမရှိဘူးလို့သိရပါတယ်။ဂျကာတာအခြေဆိုင်လုံခြုံရေးဆိုင်ရာတရုတ်ခွဲလေးလာသူနဲ့ Institute for Policy Analysis of Conflict ရဲ့တက်သည့်ပညာရှင်အဖွဲ့ကိုဦးဆောင်သူဖြစ်တဲ့ Sidri Jones က IS တွေရဲ့ထုတ်ဖော်ပြောကြားမှုဟာပြည်နိုင်ခြေအတော်များတယ်လို့ပြောပါရယ်။ဆက်လက်ပြီး Indonesia နိုင်ငံ Java ကျွန်းရှိ Bandar မြို့မှာအခြေပြုလှုပ်ရှားတဲ့ GAD အကြမ်းဖက်အဖွဲ့ခွဲရဲ့လက်ချက်ဖြစ်နိုင်တယ်လို့ယုံကြည်ကြောင်းလဲသူကပြောပါရယ်။ဒါအပြင်အာချေးပြည်နယ်မာလီကိုဆောက်တဲ့တက္ကသိုလ်ကအကြမ်းဖက်ဝါဒဆိုင်ရာကျွမ်းကျင်သူ HR ဒါကလည်းIS တွေရဲ့ပြောကြားမှုဟာကြိုးကြောင်းခံရုံနဲ့လို့ပြောပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလမှာပဲ American ပြည်အောင်စုဟာ GAD အဖွဲ့ကိုအကြမ်းဖက်အဖွဲ့အစည်းအဖြစ်သတ်မှတ်ခဲ့ပြီးတော့အစိုးရဝါလီတနာစင်ခန့်ကိုထောက်ပံ့ပေးနေတဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်လို့ပြောပါရယ်။မီလာ26ရက်နေ့မှာတော့ Indonesia ရဲ့တပ်ဖွဲ့တွေဟာအဲ့ဒီဖြစ်စဉ်နဲ့ပတ်သက်မှုရှိနေရလို့တနင်္လာရှိနေသူ3ကိုဖမ်းဆီးထိန်းသိမ်းမှုတွေကိုပြုလုပ်ခဲ့တယ်လို့လည်းတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားခဲ့လို့သိရပါရယ်။